ကယ်ဒီကတော့တို့ကော်လန်ဆိုတဲ့အခန်းလေးကိုလေ့လာအောင်နော်ကော်လန်လေးကို page ပြင်ကမှာဘယ်လိုခွဲမလဲဆိုတာကြည့်အောင်အဲ့တော့ဒီဘက်စာပိုင်းလေးကိုကျွန်တော်ကဟောလုပ်လိုက်မယ် copy ကူးလိုက်မယ်ပေါ့နော် right click နေ and copy ပြီးရင်စာမျက်နှာကိုသွားလိုက်မယ်ပြီးရင် right click နေ right click နေ page ပေါ့နော်အဲ့ဒီရဲ့စာပိုင်းလေးကိုကျွန်တော်ကပြန်ပြီးပြင်လိုက်အောင်မယ်ညီညာလေးပြန်ပြောင်းပြန်ပြင်လိုက်အောင်အဲ့တော့ဘယ်အနေနဲ့သွားမလဲဆိုတော့ time paragraph ဟောဒီမှာအားလုံးတော့0ပြန်ထားလိုက်မယ်နော်0 first 0 right 0အဲဒါလဲကျွန်တော်ကအဲ0 0 okay ထားလိုက်မယ်နော်အော်ဟုတ်ပြီဒါဆိုရင်ရင်းနှီးပြန်ဖြစ်သွားပြီရင်းနှီးပြန်ဖြစ်သွားပြီဆိုရင်ကျွန်တော်ကအဲ့လို column ခွဲမယ်ဒီ server ကြီးတော့ဖြတ်လိုက်တော့မယ်ဘယ်လိုကြီးမလို့โอเคดีတော့คอนโทรลเอาเซลล์ละมั้ยเนาะเดี๋ยวเรา4รอบกูตั้วละ4รอบคอลัมน์ไกด์แล้วแต่แกคอลัมน์2คู่ไปทาไล่ไปโอเคไปได้อ๋อดิมาเนาะだแม้ซาวเซลล์ไม่ลงเข้าได้ด้วยไม่ผิดตัวเดี๋ยวเราคอนโทรลเซลล์ละมั้ยคอนโทรล Aတိုင်း4ရောက်ကောလံ guide ကောလံ2ခု okay ပြလိုက်မယ် okay နော်စာရေး select လုပ်လို့ဖြစ်မသွားဘူးဆိုရင်လည်းတို့ကဒီအားလေးကိုတို့ကရိုးရိုးကက်ပြီးပြလိုက်တော့မယ်အော်ဟုတ်ပြီနော်ဘာလို့ကောလံ guide လေးဖြစ်နေအဲ့တော့အလိုလေးဆက်လို့တော့ထုံးစံအတိုင်းပဲတို့ဒီမှာစာလေးတွေဒီမှာအနီလေးရှိနေအဲ့ဒါတို့ကအောက်ထီဆွဲလိုက်အာပြီးရင်တော့ဒါ download တစ်ချက်နဲ့နှိပ်နေမှာစာလေးရှိနေတယ်ဒီပုံစံလေးပေါ်လာပုံစံလေးပေါ်လာတဲ့အချိန်မှာကျွန်တော်တို့ကအဲထားတဲ့နေရာလေးသွားပြီးဒီမှာတစ်ချက်နှားလိုက်မယ်။အော်ဒီမှာစာလေးရောက်လာ။ဟုတ်ပြီနော်ဒီမှာစာဒီမှာကုန်သွားပြီ။ carrier ဖောင်းစာလေးကိုကျွန်တော်ကြီးလိုက်တော့မယ် control a ဒီကို14လောက်ထားလိုက်မယ်။အော်ဟုတ်ပြီနော်။ဒီမှာစာတစ်ကြောင်းရဲ့အကြောင်းအကွာအဝေးကိုကျွန်တော်က16လောက်ထားလိုက်မယ်။အော်ဒီမှာတော်လေးချဲသွားတယ်။ Okay နော်။ဒီရာလေးကျွန်တော်နည်းနည်းခက်ချက်ချက်လေးကြည့်နေတယ်ဆိုရင်မ120ရာခိုင်နှုန်းထားလိုက်မယ်။အဲဒါမှမဟုတ် normal ဆိုတော့ဒီမှာ normal ပုံလေးဖြစ်သွားမှာ။ Okay နော်။ဒါကြကျွန်တော်တို့ဒီဘက်မှာအဲဒီမှာ column 2ခုလောက်ခဲ့ပြီပေါ့နော်။ကဲဒီဘက်မှာလည်းတော့အဲဒီလိုမျိုးထပ်လုပ်ထားတယ်ထပ်ပြီး copy ကူးထားတယ်။ဒီကကျွန်တော်တို့ဒီက column ခွဲတဲ့ခါကျတော့အချက်၄ယောက်ကိုအမှန်ချစ်လိုက်တော့မယ်နော်။အဲဒီတော့ကျွန်တော် type ကိုနေတိုင်းမယ်။အော်တော့၄ယောက်ကိုသွားမယ်ပြီးရင် column guide အဲဒီမှာဒီအချက်၄ယောက်လေးကိုအမှန်ချစ်ချစ်တာနော်။ချစ်ပြီးတော့ကျွန်တော်ကကဲ column ကို3ခုလောက်လိုက်မယ်3လောက်လိုက်မယ်ပြီးရင် okay နေလိုက်မယ်။အော်ဒီမှာ column 3ခုဖြစ်သွားတယ်။ okay နော်။အဲဒီတော့ဒီမှာစာနီအောင်လေးရှိနေတယ်အဲ့တော့ဒီစီဆွဲဆွဲချလိုက်မယ်โอเคစာရောက်သွားပြီပြီးရင်ဒီနီလေးကိုတစ်ချက်တောက်လိုက်မယ်တောက်ရင်ဒီပုံစံလေးဖြစ်သွားတယ်အဲဒါဆိုရင်တော့ဒီမှာစာလေးကိုဆက်လုပ်လိုက်အောင်မယ်ဩဒီမှာနီလေးကရှိစရာစာရှိတဲ့သူတစ်ချက်တောက်လိုက်မယ်ပျောက်သွားပြီဩပြီးရင်တော့ဒီဘက်ကိုထားလိုက်မယ်ဩโอเคနော်အဲ့ဒီမှာဒီမှာ select လေးလုပ်တဲ့အခါမှာဒီမှာဆုံးသွားတယ်ဒီမှာ plus ရှိစရာလို့ပြောတယ်နော်ဩဒီမှာ select ဆိုတာ plus ရှိစရာလို့ပြောတယ်ဒီမှာဒါလေးကဒီ plus plus လေးကသူကဒီမှာဆက်သွယ်ထားတဲ့ဟာပေါ့နော်ဘက်ဒီမှာစာရီရရှိပါသေးတယ်လို့ပြောတယ်ပင်ဂီတာလေးပါ okay အဲ့တော့ကျွန်တော်တို့ကဒီရဲ့ page maker မှာလဲကျွန်တော်တို့က column တွေလုတ်တက်သွားမယ်လို့ယူဆပါတယ်လွယ်ပါတယ်နော်သူကဇီနုံဒီ၄ယောက်ကနေသွား column guide ကနေသွားပြီးတော့ column ဒီမှာ adjust လေးယောက်ကို manage ချစ်ပြီးတော့ဒီမှာ space between မှာကျွန်တော်တို့ကထားရင်လောက်အကျယ်လေးကိုဒီမှာထားလို့ရတယ်နော်ဒါဒီ space between column လေးอ่ะဒီကြားထဲอ่ะရှိတဲ့ဒီလိုမျိုးအကွာအဝေးလေးကိုပြောတာပါโอเค